ดีสัตย์ดีอะป่าบีแม่ไปท่าอะไรสิเนี่ยอันนี้มีไปท่าดากะที่จันทร์รุ่งวันพีเอสสัตย์ท่าเรือก้าเรียนในตัวเชียงรายเปียงบีดอต้องพิลัยเดตัวจังมั่งลูกอันนี้มีสัตย์ดีอะป่าว่าเราเนาะป่าว่าเราตุ้งไลน์มาการเราที่เราวันพีเอสซาร์เบสมีอาทิบุแต่แม่สัตย์ดีอะป่านี่เนี่ยอันนี้ก้าเรียนเลยจันทร์รุ่งว่าซาร์เบสยังมีอันนู้นสามยี่ปีมาปะပြည်သူများအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာဆိုလို့ရှိရင်တော့ YBS Gap ကိုအသုံးပြုနေတဲ့သူတွေအနေနဲ့ကြုံတွေ့နေရတဲ့အခက်အခဲတချို့ကိုဒီနေ့မှာအမြဲလေးတို့ကဒါအသုံးပြုသူတွေရဲ့ကိုစားပေါ့နော်အခက်အခဲတွေအကြောင်းကို YBS Gap ကတာဝန်ရှိသူတူဦးနဲ့ဒီနေ့မှာတွေ့ဆုံမင်းမြတ်ပြီးတော့မှာဖြစ်ပါတယ်ရှင်အဲ့တော့ကုစုမေးရင်မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါပထမအဦးဆုံးပြောချင်တာကမြေလေးတို့ဒီ YBS Gap ကိုအသုံးပြုရတာလေတကယ်အဆင်ပြေပါတယ်အကျွေးပြဿနာတွေပါတယ်ဆိုလို့ရှိရင်လည်းတကယ်ကိုဒါတက်တာဝရတယ်ပေါ့နော်အကျွေးရှာစရာမလိုတော့ဘူးဒါပေမဲ့ပထမအဦးဆုံးမြေလေးတို့ကိုယ်တိုင်ကြုံတွေ့နေရတဲ့အခက်အခဲတခုကဘာလဲဆိုတော့ YBS Gap ကိုတော့မြေလေးတို့ဒါဝယ်ထားတယ်ငွေတွေလည်းဖြည့်ထားတယ်ဒါပေမဲ့ကားပေါ်တက်သွားတဲ့အခါမှာဆက်တီးရပိတ်ထားတယ်တချို့ကားတွေဆိုလို့ရှိရင်ကွာဒီလားပလတ်စတစ်အမဲတွေတောင်အုပ်ထားတယ်ပေါ့နော်ဒီပြဿနာကဘာလို့ဖြစ်ပေါ်နေရလဲတခြားလောက်ဖြည့်ရှင်းပြပါအောင်ရှင်ဟုတ်ကဲ့ဒီကျွန်တော်တို့ YPS ကဘက်ကတော့ဒီကားတွေပေါ်ကဆက်တီးကိုပိတ်ခိုင်းထားတာတော့မရှိဘူးပေါ့နော်ဒါပေမဲ့တချို့အခုလက်ရှိပေါ့နော်တချို့ကားတွေပေါ်မှာကဒီဆက်တီးကပါပြီးမဲ့ပိတ်ထားတာတွေရှိတယ်အဲ့လိုမျိုးပိတ်ထားတာကဒီကျွန်တော်တို့ YPS ဆက်တက်ထားတဲ့ကားတွေကနေတော့ရင်လိုင်းပြောင်းပြီးတော့အသုံးပြုလိုက်တဲ့အတွက်ကြောင့်မလို့အဲ့လိုမျိုးဆက်တီးကပါသွားတာပါနော်ပါသွားတော့သူ့လိုင်းမှာကတော့တကယ်တော့ YPS service မရသေးဘူးဒါပေမဲ့ဆက်တီးကပါနေတယ်အဲ့လိုကားတွေကိုလည်းကျွန်တော်တို့က service ရအောင်အမြန်ဆုံးဆောင်ရွက်ပေးမှာပါဒါပေမဲ့တချို့ကားတွေကကျွန်တော်တို့ကဆက်ကတက်ပြီးပြီဒါပေမဲ့အဲဒါ company နဲ့ပေါ့နော် bus car company နဲ့ညှိနှိုင်းဆောင်ရွက်ဆဲဖြစ်နေတော့ဒီ service ကိုဒါမရသေးတာဖြစ်တယ်နော်အဲမကြခင်ချိန်မှာတော့ဒီခုနကပြောတဲ့ဒီဆက်ပိတ်ထားတဲ့ဟာတွေရောဒီကျွန်တော်တို့တက်ပြီးတော့မရသေးတဲ့ဟာတွေရောရအောင်ကျွန်တော်တို့ဆောင်ရွက်ပေးမှာပါဒါပေမဲ့ကျွန်တော်တို့ဒီ YPS page နဲ့ Facebook Messenger ကနေပြီးတော့ကြေညာထားတဲ့ဒီရင်လိုင်းနေမှာရင်လိုင်းနေမှာမှတကယ်လို့ဆက်ပိတ်ထားတာတော့မရဘူးဆိုတာလို့ဖြစ်လို့ရှင်တော့ကျွန်တော်တို့ YPS Call Center နဲ့ဒီ Facebook page Messenger ကိုဒီလာရောက်ပြီးတော့ဒီသူ့ရဲ့ရင်လိုင်းနံပါတ်နဲ့ကားနံပါတ်ကိုပြောပြီးတော့လာပြီးတိုင်ကြနိုင်တယ်ပေါ့နော်အဲ့လိုမျိုးတိုင်ကြလို့ရှင်ကျွန်တော်တို့တပတ်အတွင်းဒါပြန်လည်အသုံးပြုလို့ရအောင်ဒါဆောင်ရပေးနေပါတယ်ပေါ့ဟုတ်ဟုတ်ကဲ့ပါအဲ့တော့တကယ်လို့ကိုကဒီကတ်ကိုအသုံးပြုလို့မရတဲ့ဒီကားတွေနဲ့ဂျုံကိန်းပေါ့နော်မဆက်ပါရသားနဲ့ကတ်ကိုအသုံးပြုလို့မရတဲ့ကားတွေနဲ့ဂျုံခဲ့လို့ရှိရင်တော့ဒါ YBS ရဲ့ call center ကိုဖုန်းဆက်လိုက်ရုံနဲ့တပတ်အတွင်းမှာအသုံးပြုလို့ရအောင်ပြန်ပြီးတော့စီစဉ်ပေးနိုင်တယ်ပေါ့နော်ဟုတ်ကဲ့ပါကိုနောက်တစ်ခုသိချင်တာကဘာလဲဆိုတော့ application application ကဒါထွက်တော့မယ်ထွက်တော့မယ်ဆိုပြီးတော့ပြောနေပေမဲ့အခုထိဒါအသုံးပြုသူရဲ့လက်ထဲကိုရောက်မလာသေးဘူးပေါ့နော်အဲ့တော့ဘာကြောင့်ကြန့်ကြာနေတာလဲကိုအဲ့အကြောင်းလေးလည်းပြောပြပါအောင်ရှင်ဟုတ်ကဲ့ application ကအခုလောလောဆယ်ပေါ့နော်အခုလက်ရှိအခြေအနေမှာတော့ဒါကျွန်တော်တို့ကဒီအစိုးရဌာနတွေ YRTC တို့နဲ့ဒါဆောင်ရွက်နေတဲ့ကာလရောက်နေပြီဟုတ်ကဲ့ဒီနှစ်မကုန်ခင်ပေါ့နော်ဒီဇင်ဘာဝင်ကျင်လောက်မှာကျွန်တော်တို့ကဒါဒီ application ကိုထုတ်ပေးဖို့တော့စီစဉ်ထားရပါတော့ဟုတ်ဒါ first version ကိုပေါ့ YPS application first version ကိုဒါဒီနေ့မကုန်ခင်မှာကျွန်တော်တို့ကထုတ်ပေးဖို့စီစဉ်ထားရှိပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့နောက်တစ်ခုပေါ့နော်တော်တော်များများမေးကြတာကဘာလဲဆိုတော့ဒီ mobile payment အကြောင်းဒီ YPS card တွေ mobile payment နဲ့ငွေဖြည့်လို့ရမလားဆိုတော့ဒီမေးထားတဲ့မေးခွန်းလေးတွေကိုဒီ YPS ကဗာမြန်ပြောချင်တာမျိုးရှိမလဲပေါ့နော် YPS card ကိုတော့ mobile payment နဲ့တိုက်ရိုက်ပေးလို့မရနိုင်သေးဘူးဒါပေမဲ့ application YPS application ထွက်လာမယ်ဆိုရင်တော့သူ application ကဒီ second version ပေါ့เนาะဒီနောက်ပိုင်း version နေမှာ update လုပ်လိုက်တဲ့အခါကျရင်ကျွန်တော်တို့ဒီ mobile မြန်မာနိုင်ငံရဲ့ mobile payment အနေနဲ့ဒါပေးလို့ရနိုင်မယ်ဟိုကျွန်တော်တို့ season ပေးထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့နောက်တစ်ခုသိချင်တာကမြေလေးတို့ဒီ YBS card ထဲမှာပေါ့เนาะငွေအမောက်များများတော့ဖြည့်ထားတယ်ခဏခဏလည်းတော့မဖြည့်ချင်ဘူးလေเนาะအဲ့တော့ငွေအမောက်များများဖြည့်ထားတယ်ဒါပေမဲ့ကတ်ပြောက်သွားလို့ရှိရင်ရောကတ်ကိုအလိမ်မြန်ပိတ်ခိုင်းလို့ရမလားပေါ့เนาะအဲ့အကြောင်းလေးလည်းသိချင်ပါတယ်ရှင့်ဟုတ်ကဲ့ကတ်ကပျောက်သွားတယ်ဆိုရင်ပေါ့နော်ဒါကျွန်တော်တို့ဘက်ကဒီမှတ်ပုံတင်ထားခြင်းမရှိတဲ့အတွက်ကြောင့်မလို့ဒီပိတ်ပေးလို့တော့လောလောဆယ်မရသေးဘူးပေါ့ဟုတ်ဟုတ်ကဲ့အဲ့တော့ပိတ်ပေးလို့မရအောင်ဆိုတော့ပေါ့နော်တကယ်လို့ကတ်ပျောက်သွားရင်ပဲဖြစ်ဒါမှမဟုတ်ရင်ကွာအခုခါလဲကပိုင်းနိုင်ပြဿနာလေးတွေလည်းရှိနေတဲ့ခါကြပါပေါ့နော်ကပိုင်းနိုင်ခံရရင်ပဲဖြစ်ဖြစ်အဲ့တော့ YBS ကတ်ဖက်ကောဗာမြန်တာဝန်ယူပေးနိုင်လဲရှင့်ဟုတ်ကဲ့ကျွန်တော်တို့ကဒီပျောက်သွားတာကိုတော့ကျွန်တော်တို့တာဝန်ယူပေးလို့မရသေးဘူးဒါပေမဲ့ကတ်ကပြောက်သွားတာမဟုတ်ပဲပြက်သွားတာပေါ့เนาะဒီတုံးလို့မရတော့တာပဲဖြစ်ဖြစ်ပြက်သွားတာဆိုရင်တော့ကျွန်တော်တို့ကဒီအာမခံတစ်နှစ်အတွင်းဆိုရင်အဲကတ်အစ်စ်ကကတ်ထဲမှာရှိတဲ့ပတ်စံကိုကျွန်တော်ပြန်ပြီးတော့ဟုတ်ကဲ့ဒီ user ကိုပြန်ပေးတယ်ပေါ့เนาะဒါလို့တစ်နှစ်အတွင်းမဟုတ်သည့်တိုင်အောင်ကျွန်တော်တို့ကဒီကတ်ထဲမှာရှိတဲ့ပတ်စံကိုတော့ကျွန်တော်တို့ကဘယ်ချိန်ဖြစ်ဖြစ်ပေါ့เนาะပြက်သွားတဲ့ကတ်ထဲကနေပြီးတော့အစ်စ်ကတ်ထဲကိုပြန်လဲပြောင်းထည့်ပေးပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့အမားတို့ဒီအသုံးပြုသူတွေအနေနဲ့ပေါ့နော်နောက်တစ်ခုသိချင်တာကဒီ YBS card ကိုမှတ်ပုံတင်ဖို့ကရောဘယ်တော့လောက်ရနိုင်မလဲကိုအဲ့အကြောင်းလေးနဲ့ပတ်သက်ပြီးတော့လည်းပြောပြပါအောင်ရှင့်ဟုတ်ကဲ့ကျွန်တော်တို့ဒီ YBS card ကိုတော့မှတ်ပုံတင်ဖို့တော့ဒါလောလောဆယ်မရသေးဘူးပေါ့နော်ဒါပေမဲ့ application ထွက်လာရင်တော့ဒီ application မှာကျွန်တော်တို့က information အနေနဲ့ဒါ register လုပ်လို့ရပါပြီဟုတ်
น้าทับบ่เนาะต้องพิจารณาตัวๆมีๆไม่จ้าละก็ดีอามารู้ดีก็กูข้างๆมาพิจารณาด้วยจังมือบ่เนาะงูข้างๆมาพิจารณาด้วยจังมือดีแท้มางูมาๆพิจารณาถ้าเป็นแม่ตัดตั้งกงตัวมากูตัวๆมีๆสู้ยิงนี่จ้าอยู่ดีสิเลยบ่เนาะอ้าวดีแท้มาสู้รู้สิงูพิจารณาสิตัดตั้งบลาวที่จ้าๆท่ารู้จังเลยไอ้จังนี่เนี่ยปัดตัดไปแล้วเลยเปลี่ยวไปบ่าวสิโอเคป่ะ YBS กัดเทโอเราก็พิไล่ได้ดีงูดิบ่เนาะไอ้งูเนี่ยแต่ก็ตัดตั้งไม่สิอ๋อมีอยู่แต่จนเราแก้เปียดตัวดีใจอ๋อดีแก้อติดแถวจนเราว่าเปลี่ยนเลยเปลี่ยนมีแทบไปไปเออที่เส้นบูจำรู้ป่ะเนาะจนเราที่ YBS กับเดียวพี่ไล่แดงวิริยะดาก่อนส่งยังไม่ใช่ป่ะครับโอเคป่ะเออแล้วถ้ามีคนตะคู่ก็จะบาเลยสอเนี่ยลิโรสู่ดีมาป่ะเนาะด่าตะไอ้ลงมากูเดียวแท้ขึ้นมาแล้วกูเดียวแท้ที่ YBS กับกูหลุดท่าได้ทําไมทีเดียวๆเปลี่ยนตัวได้อาคามาไอ้เหมือนกัดตะกัดแท้เนี่ยป่ะเนาะมีตาสูดิฉามีตาสูดิยอด่าဖြတ်လို့ရမလားဒါမှမဟုတ်ရှင်กัดตะกัดแท้เนี่ย2ရောက်3ရောက်ไอ้လိုဖြတ်လို့ရတာမျိုးတွေရှိသလားဘယ်လိုမျိုးတွေရှိမလဲပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ YBS ကတော့ user တယောက်ကိုပေါ့နော်ကတ်တကတ်ဝယ်ဖို့တော့ကျွန်တော်တို့ကဒါသတ်မှတ်ထားတယ်ပြီးတော့ကတ်တကတ်ထဲနဲ့လည်းကျွန်တော်တို့ကကားပေါ်မှာဒါနှစ်ခါဖြတ်လို့မရဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ user တယောက်ကိုကတ်တကတ်တော့ရှိဖို့လိုပါတယ်ဟုတ်အဲ့တော့ပေါ့နော်နောက်ထပ်အမားတို့ဒီ YBS ကတ်ကိုအသုံးပြုသူတွေအနေနဲ့ကြုံတွေ့နေရတဲ့အခက်အခဲကဘာလဲဆိုလို့ရှိရင်ဒီ YBS ကတ်ကိုပတ်စံမှားဖြတ်တဲ့ပြဿနာပေါ့နော်အဲ့တော့ error တွေတက်တာလားပေါ့နော်ဆက် error တက်ပြီးပတ်စံမှားဖြတ်ခံရလားတကယ်လို့မှားပါသွားပြီပတ်စံမှားဖြတ်ခံပြီဆိုလို့ရှိရင် YBS ကတ်ဘက်ကနေဘယ်လိုမျိုးပြန်ပြီးတော့တောင်းဝင် refill ရှင်းပေးတယ်ရှင်အဲ့ဒါလေးလည်းပြောပြပါအောင်ရှင်ဟုတ်ကဲ့ပါဒီကျွန်တော်တို့ YBS ဘက်ကနေပြီးတော့ error ကြောင့်ဒီ user တွေရှင်းရနေပြီးတော့ပတ်စံမှားဖြတ်သွားတယ်ဆိုပေါ့နော်ဒါကျွန်တော်တို့ရဲ့ဒီ YBS call center နဲ့ YBS Facebook page messenger ကိုဒါလာရောက်ပြီးတိုင်ကြနိုင်တယ်ပေါ့နော်ကျွန်တော်တို့ဘက်ကပြန်လည်စီစစ်ပြီးလို့ဟုတ်တယ်ကျွန်တော်တို့ရဲ့ error ကြောင့်ဒါမှားဖြတ်လိုက်တယ်ဆိုရင်တော့ဒါကျွန်တော်တို့ကဒီတပတ်အတွင်းပေါ့နော်ဒီစူးလေရ YB ရဲ့အကြောင်းဆိုင်လေးမှာဒီကျွန်တော်မှားဖြတ်လိုက်တဲ့အမောင်ကိုကျွန်တော်ပြန်လည်ပြီးတော့ဖြည့်ပေးပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒီနောက်ထပ်တစ်ခုသိချင်တာလေဒါတော်တော်များများကြားထဲမှာလည်းအခုခရက်ထနေတာဘာလဲဆိုလို့ရှိရင်ဒီဖုန်းမှာပါတဲ့ software တွေနဲ့ဒီ YBS ကတ်ကိုဒါအော်လက်ကြံငွေဘယ်လောက်ကြံလဲဆိုတာကိုစစ်ဆေးလို့ရတယ်ဆိုတော့ဒါကောလာဟာလာလေးတွေထွက်နေပေါ့နော်အဲ့ဒါရောတကယ်စစ်ဆေးလို့ရတာလားအဲ့အကြောင်းလေးလည်းပြောပြပါအောင်ရှင်ဟုတ်ကဲ့ပါဖုန်းနေမှာပါတဲ့ software တွေနဲ့ကဒါစစ်လို့ရတော့ဟုတ်တယ်ဒါပေမဲ့သူတို့ကဒါတရားရဟန်းတော့မှန်ကန်မှုမရှိဘူးမရှိတဲ့အတွက်ကြောင့်မလို့ဒါတချို့ user တွေကလည်းဒီဖုန်းနေမှာသူတို့ကတ်တွေစစ်တယ်စစ်ပြီးတော့ကျွန်တော်တို့ရဲ့ဒီ call center ကိုဖုန်းဆက်ပြီးတော့ဒါ complaint တက်တာလည်းရှိတယ်ဒါတွေကမှန်ကန်မှုမရှိတဲ့အတွက်ကြောင့်မလို့တချို့နားလည်မှုလွဲနေရရှိတာပေါ့နော်ဒါလို့ user အနေနဲ့ဒီငွေစစ်ချင်တာဆိုရင် user ရဲ့အနည်းဆုံးမှရှိတဲ့ YBS အကြောင်းဆိုင်လေးတွေဒီ GNG တို့လိုဟာမျိုးလေးမှာတွားရောက်စစ်ဆေးတာတော့ဒါအမှန်ကန်ဆုံးပေါ့နော်ဟုတ်အဲ့တော့ဒီတိကျသေးကြဖို့ဆိုလို့ရှိရင်တော့ဒီ YBS counter ဒါမှမဟုတ်ရှင် GNG မှာတွားပြီးတော့စစ်လိုက်တာကတော့ပို့ပြီးတော့မှန်မယ်ပေါ့နော်ဟုတ်ကဲ့ပါရှင်ဒီနေ့မှာဆိုလို့ရှိရင်တော့မြေလေးတို့ကဒီ YBS ကတ်ကိုအသုံးပြုနေတဲ့သူတွေရဲ့အခက်အခဲတချို့ကိုဒါဒီနေ့မှာမေးမြန်းပေးခဲ့တာပဲဖြစ်ပါတယ်ရှင်တကယ်လို့ YBS ကတ်အသုံးပြုနေတဲ့သူတွေကြုံတွေ့နေရတဲ့အခက်အခဲတချို့ရှိလို့ရှိရင်လည်းဒါ YBS ရဲ့ Facebook page ပေါ့နော် YBS ကတ်ရဲ့ Facebook page ဒါမှမဟုတ်ရှင်မြေလေးတို့ရဲ့အခု video file ရဲ့ comment မှာပေါ့နော်ဒါလာပြီးတော့ဒါမေးပေးဝါလို့ရပါတယ်ရှင်မြေလေးတို့ကတစင်ပြန်ပြီးတော့ဖြေချပေးပါမယ်ရှင်နော်ဟုတ်ကဲ့ပါအခုလိုမျိုးကြီးစုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပင်တင်ရှိပါတယ်ရှင် Thank you.